Thu sui áo Nhưng mô tạo thay mặt Tê bình gà lê mẹ Bài tông Sơ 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 Bà lê mẹ tui nì nghi nì ra đông quá Sa chân màu Cao nhìn bằng sổ là Bù bù nô nì xa mà Yà đà bù xì đà quá Cao nhìn bằng nè Chà tà hình ồ Bà lô bà lão xa nì đò Thiên cho ưu gà Mì ngò yên Chà nò gù lãm cho lại đò chá Yêu nì bà gàng gù mò yên Xì bà mà trọ bò xa Yào nì ưu gù nghe nì mì đò chà nò dì Yêu nì chàng gù tạo lại nhà ông ta u lê biểu biểu ra là điều sao mà chỉ lú quá bên này quá tôi đối với cái này thì tây sa xuyên sa phát triển trò yếu bỏ đấy, hừm, tôi nhớ này cái này mà u về số đấy à cũng biểu đạt này phát biểu chỉ là thế mà, thì với cái này thì tây sa xuyên sa về đây cũng mấy chỗ rồi, nào được khi chạy, trò bao đó à suy ấy, nào được khi của ta tham bị cao nhân bằng đi sa bảo, cho nó đi, cao nhân bằng này cho ta hiểu của sa lại, như này tôi có nghe cả một lại biến đi. Thiên cho ưu gà xe bò lê gò mì nhì lại Mì ngà lè miên tì tà lọc bà chì nè chì bèo lè Ô gà thà ưu lê bì gà lè tù tì tà lọc Yà khăn yô mà tàu chì nè kàn bọc tè Phía tên à ưu lê bì nà vèo tà phía phía nè xem chà yà mà Ê là chàm hò bào quà À đi gà chà gà khu ngà rô xà tè nè là tà bà chò nè bì Khu thà đi chàm tà tà vè chò à chàm tà tè bù Tù rô mì bà rè nè tàu à thè lạy tòa nè chà lè Xì là dù sang mô vè xè tò mè sau mỗi vết sẹo này mà lại đeo luôn rồi, lâu bị ăn bị mệt lại. Ai là cha, tôi là cha đã mi bảo rồi, cái này là cha không phụ, đang ở đây không một đứa phụ cứu biểu bị bảo cái thai ấy số bị cứu nhị đau mi bảo này. Thiên cho u á, sau này mi không nhà có, à quên lấy nhà phe áo mau thâu lại. Tôi lo tuổi này tôi lo cha lại quá tỷ bé quá, khu chén à tôi lo để lâu sâu chén quá. Cái này là lâu à lại nén làm mầm hậu bé, tôi lo cái này là cha không đòi rồi. Tôi đã bà chú xí lộ lấy. Lê nà áo yên, ngá ràng ổ tập phú xú ra lê, xe mạng cú mạng là huy lê lập bản đá xú đê yu áy mạ mạ. Lê nà cháu ngá xí lộ, mì bà lê, tà tà mì nè mà khuê nàng ná tâm yô, tà tà mì à lê mà tòa chê ná tâm yô nè, tôi đã mà lê nà áo yên, ngá rô lê phuê á tà lô tàng kô mì. Nào bì rò, thì á lù nghe lê tàu ngá lô khô á tùng khôn sai lô chá rà rò, á tà gà tà nghe rà, lù gàm jì rà, rà bù rù á nù lào jì rà rì quà. Thà mà tà cháu nà yên, lù bì phía bì, mình cái này à lấy giá cả nhà đấy, biểu phía bì, giao trả này à lấy tu không ăn gì được lão đau nhà khổ sao, mình cái này à lấy tu xong ăn gì được lão biểu nấu sao, bán gì giá cả nhà sao, cái này thì ra xem nào có chuẩn bị thằng này nè quá, anh đi ra xem đã lấy ba phía lấy, cho nó à, hiện nay bây giờ xem trả lại, nhà u lê biểu biểu đâu à, đồ hàng lưu chỉ phía đó này,需要专门对着把拉出来，有哪着当啊撇米嘞，苦了。不会啊，张先生撇的没啊吧？罗猪罗巴说了，我按奥米的嘿，天朝乌个，把马边么标呗？十里大宽的的片，就那马朝大面朝哪里？罢了，困难免标了，要咋里他的超难人比哟？都算俺西子了，当俺靠山，隔里的人是没人追他来呢，好了，天朝乌个高年标的，好哩，一看有马子呀，白罗马靠拢够呢，当俺一路没听你的啦，都罗大些面些，白老就咋靠来么嘞？闹出事来了，比如苏亚来哟，一看有蚂蚁打个龙皮大毛，来百姓的嘛来啦，他话了，一看有蚂蚁打个龙皮大把皮的，都落不落老干啥家么嘞？这边不是的面积啊，面积来看着窄数了，坡下边的面来低吧嘞？这多么些压的有土的跑边没？都落了嘞，不落也低家么嘞？隔里的人先追风不叫呢，都落让俺们等找来呗。天朝乌干，爸妈边么表白，有你当你的片。别生生表扬了，都罗了也不好，也看有买几年低烧茶啦呗，也看有买一单么新，都罗我们死了，哎里了，有买也免了低档，天天破赚，第二年罗啦呗，第二年烧天嘛死的，罗这天差么表扬表扬，啊第二年呢比伢烧怕嘛多这么些嘛慢呗，哎里了，第三选择再用呢龙老比罗都罗表扬的也啦，老松表情啊，都罗瑞烧给我们晒开了，库存的晒了熬呢都这样么少。哎，你说，都罗元旦是是张先生了，龙王死的哟。都罗元，都罗提到，这奈的这个张先生，这大龙有名，咱不罗比拉尼那一把么嘞？啊，可能罗大龙没那个拉尼亚了。啊，蛮撇的呐，都罗元旦张先生过来，都罗元张大龙对比你那边撇的呢。天朝乌啊，那票低两元，票选刷片，啊，水耶！第一个阿里有两个嘞呀，我给他屋里票拿完呀，这龙前面票票呀嘛挂。
ญาติว่าတော့เมียจ้องตาริวตองมาได้ข่มตั้วเนี่ยจ้องโอ้ปู่ไปสุบิสุบเปียวนี่ล่ะโอ้กว่านอกปีมีชินปะล่ะแล้วตัวเมียนายกันนี่มาบลูตู้ตะหนีบิสุราโอ้เว้เปียวเลยอุเลเปียวอ่ะเลยยะคันยูมาตองอีเนี่ยก้วยนี่เด้ฮ่อยะคันยูมาตองอยู่มีเผ่ปะหน่อยจนอดีก้าวเงินปังโหซาลายหิงคุยกะญาติว่ามีบาโลเว้ไม่เปียวตะเลยงาก็เลยจ้องตาริจ้องตะเสียจินเนี่ยเสียตะนาเนี่ยทุบปูอีบาริเปียวขึ้นมาน่ะไม่ตีไหลบูแกบากว่าเอ้อล่ะท่
那个沙丁亚嘛变你嘞。天朝乌家，自家个么沙丁呗，偏偏偏老来比。俺路来沙丁嘛变呀，得吃。长大的，阿林亚路俺家来得吃，熟了。哼哼，么刚长不熟的自家奶奶，长大的又下落长嘛，担心老阿比他那看别看来没瓜，嘿嘿。明年俺来下落铺堆困伢了不？是啊，你天朝乌伊一阵来。张大娘啊，嘟嘟白呀，那呀，包嘟包边，包顶俺家边个有设备。下到一张都吃着大来的，下到一张几的，那他张皮月，包他转下到的连东多木的，熬他转。俺边不，我脑袋要一什么那皮内头过年纪的把你罗木的。今朝路下的皮面，叔叔娘娘皮，张文太都问那呀，下到个两几位张伯妈生来，嘿，不都来嘞哈，叔叔娘娘嘞。今朝路下到咱大爷屋皮人。这边道路噶么长得很嘛偏了嘞，长下来吧偏。这边道路嘞绕过来呀，下到个铺苗铺烂路哈，长嘛沙丁尼亚了嘞，马路么烂来那吧偏。第二道哪有钱？哎哩，啊哪有长不一批不买，哪没有呗？下到长他妈半夜半夜的，路阿达那新达来的长，下到铺苗路达来的长嘞么拉开那吧偏。哎，大度，大度，大度，给。过年之后，张文天个包里面的买的新布你也别了，抓抓，张大的又靠抓，给了谁了？你要么被参加了不？嘿，好讲，忙就么好了。我嘛，俺孙三十岁嘛，那配件呢，那配不起的，你又有哪个？谁了个？阿妹什么别？白银张傲西新包嘛，我不了个了，团队团来的片，只能如你要来新包待遇。谁了一边那边，别东把这多年来团来家的。哎，苦了的苦的个拉比，老阿达那表的是啦，奶奶孤独啦，妈妈啊哈，在家面撇大了，苦了孤独的老开老薄。今朝呢，天朝乌罗马嘞，各玩各大地的片，不起兵表面来家的，给。乡里罗个碰碰也，为阿问你的姑娘罗嘞，碰碰个变姑娘也嘛薄。乡里罗嘛，把开开里面睡觉的嘞，地院呢不得比罗薄哩，嘿，忙着。阿里人呢，不是阿里些差别嘞？阿买的先比多，明年过年前呢，张大姨另外要那个烤爪皮去找，好啦，真巴皮啊！忙着个，人呢不个，就那路些差别个，下那个会偏远，老阿伯的呢都多来的，乡里听着有个六百多种高山来人，这边道路嘛，开开走路，这边道路张啊，张大的我就做下，张什么得多呗，都路米巴里呢，张阿他妈路多路家来偏。哎，那乡里头个原路子的，我们标不啦？标了标不来片，那面都路话嘞，哎吼，不路小话嘛，那么低吧，没压吧片。哎，三百一单铺，电脑刚刚么低价低不哦？地话里个嘞，乡里头对的面那单，里人熬夜不压嘞，没比没嘛鱼铺老你家嘞原里个啦。那边么，下路边生产几把哦，木兰人长得长嘛，长得的长到牙齿老嘛么鲜咯。牛奶边伢一模样，不如老比江山喷喷白了嘛嘞。大概么样长哦，比白看来比白圆溜，多少点看到嘛不偏。该吧嘞，你介绍碰碰张文友吧嘞。谁吃谁吃，木那边张边朋友，下里路长嘛长大比长得的对呀是没。下里路嘞，照样看看嘞，什么小家伙呢？地缘地理大嘛，江山的要压迫呢。亚比达江西亚的棉布塑料个，木包啊，爱得抢呢。卢比亚爱得抢提布，开开的路吧呗。亚的乌都话来简单呗，南边石头也来开开了，得越龙嘛。搞个棉布来堵塑料，来抽一样亚拉昂古，我们洗开吧。避开了那个嘛，后边嘛汤圆嘛，晒晒路，亚尼亚石头拉嘛呗，搞个棉布加那个啦。地缘都亚大的呀，龙有大呗，龙们洗加来表么啦？看到家的表扬了没？猪肉的谁要谁喂了？家里都免费了。
တပည့်တော်တို့ရောက်တာတပတ်ပဲရှိသေးရဲ့ဖြစ်ဆိုတော့ဒီဟာကြောင့်ကောင်းကောင်းမလိလာရသေးပါဘူးဖျာအင်းဒါဆိုလဲဖုံဖုံပြောပြမယ်ဥပမာတူးတွေဝတ်တာတပိတ်တာဝယ်တယ်ဆိုပါတော့တပိတ်တာ40စီရှိတယ်တပည့်တော်တို့မျိုးမှာ200နီးပါးရှိပါတယ်ဖျာဟဲ့တခါရဲ့ဒီဟာမှာကြက်ဝက်အမဲယုံချီအိုးနောက်ဆုံးခွေးတာဖြစ်ပါစေတပိတ်တာ40ပဲထူးဆန်းလာပါတယ်ဖျာဒါတော့အရင်ကကြက်ဆိုရင်တပိတ်တာဘလောက်စီးဆိုတာမရှိဘူးကြိုက်တဲ့အကောင်ယူជីជីတိတိတကောင်5ကြက်ပဲပြရတယ်တူတော့အကောင်ကိုရောင်းတာမဟုတ်ဘူးအတက်ကိုရောင်းတာလေဗျာအတက်ကိုရောင်းတာဟုတ်လားဖျာအင်းအတက်ကိုရောင်းတာမို့ဥထဲကပေါက်ဆအကောင်လေးရနီးတိုက်ကြက်ဖာကြီးအစုံတကောင်5ကြက်နဲ့ရောင်းကြတာကလားဒါပေမဲ့ပသိမ်မုံရကားလမ်းမကြီးပေါက်လာတော့မျိုးကလူတွေရောက်လာကြရောဒီရွာတွေဟာတူတို့အတွက်အချင်းပဲဆိုပြီးငါးချက်ပေးပြီးချက်အကောင်ကြီးတွေပဲရွေးယူတဲ့လူနဲ့တချို့ဆိုတရာလုံးကချက်ကြီးမှန်တမျပုတ်ပြက်ဝဲတဲ့လူကဝဲနဲ့ဆိုတော့လေကြားတော့လေဘယ်ရောက်နိုင်ပါမလဲဆရာရဲ့အဲ့ဒါနဲ့တပိတ်တာဘယ်စည်းဖြစ်သွားတာတိတ်မကြသေးဘူးအေးလူတွေလူတွေလောဘတွေတက်လာကြလို့ဗဒေတာပင်ပျောက်သွားတာပေါ့တင်မငထိန်တော့ကပျောက်တာလားဖေဆရာတော်ကနားမလည်စွာဖြင့်ထင်ကျော်ဦးကိုကြည့်ရင်ကထိန်တော့ကဘာပျောက်လို့လဲဖုံးဖုံးကဗဒေတာပင်ပျောက်တယ်ပြောလို့လေအဲ့ဒါကြောင့်ကထိန်တော့ကပျောက်တာလားလို့မေးတာပါဖေဆရာတော်ဒီသူ့နှဖူးသူရရင်အမလီငါတို့ရွာလူတွေတင်ရိုးတာလားအောင့်မိတယ်ဒီဆရာတွေကပါပိုရိုးနေပါတည်းလားကဘာဦးတော့ကဖုံးဖုံးလို့နေတဲ့အခုဇမူဒီပါလက်ရတောင်ကျုံးမှာပေါက်ပြီးခဲ့တဲ့စားလို့မကုန်ယူလို့မခန်းခဲ့တဲ့ဗဒေတာပင်ကိုပြောတာဆရာလေးတို့ရဲ့လူတွေကလောဘတက်လာပြီးလိုအပ်တာထက်ပိုလောက်ကြယူကြလို့ကွဲပြောက်ခဲ့တဲ့ဗဒေတာပင်အဲ့ဒါကိုပြောတာကထိန်မတုံးတဲ့ဗဒေတာပင်မဟုတ်ဘူးဆရာတော်ကပြောရင်ရင်နေသည်ကျွန်တော်တို့မှလည်းရင်ရင်စိတ်အတွင်းမှာတော်ပါသေးရဲ့ငါတို့တွေရောဆရာတော်ကရိုးတယ်ပြောပေလို့တကယ်လို့များဗဒေတာပင်တော့မတိတဲ့တောက်တုံးမကြတဲ့ကောင်တွေကတို့ရွာလာပြီးတော့ចောင်းဆရာလှုပ်တဲ့ကောင်းကြတီးရဲ့လားလို့သာပြောလို့ကတော့ခံပီရော့ပဲဆရာတော်ကအကြီးရက်ပြီးဆက်လက်၍မိန်ပြန်သည်အိမ်ရင်နေရတာနဲ့စကားလမ်းကြောင်းတော့လွှဲတော်မယ်ဝတ်တာတပိတ်တာ40စီးနဲ့ဆရာလေးကရောင်းပြီဆိုပါတော့အဲ့ဒီရွာတားတွေကငွေ40ပေးမွယ်ဘူးပေးစရာငွေကလည်း40မရှိဘူးအဲ့ဒီတော့ငွေ40နဲ့တံမဲ့ပစ္စည်းစပားဆိုစပားနှမ်းဆိုနှမ်းဝါဆိုဝါနဲ့ပစ္စည်းချင်းလဲကြတာကလားတပည့်တော်တို့ကျောင်းတော့ကဘောဂဗေဒသင်္ကန်းစာတဲကသင်ခဲ့ဖတ်ခဲ့မှတ်ခဲ့ဘူးတဲ့ကုန်ပစ္စည်းဖလှယ်ရင်းနဲ့အတူတူပါလားဖျားအတူတူပဲနေမှာပေါ့ဆရာလေးတို့ပဲစဉ်းစားကြည့်လေဒီရွာတွေကစပားဆိုင်တယ်လူတိုင်းလဲရှိတယ်လဲမရှိတဲ့တူကလည်းစရင်ကဝင်လောက်တာနဲ့တင်တနစ်ကိုစပားတင်100မျိုး90မျိုးရတာကလားအဲ့ဒီတော့ဆန်းဆိုတာကလည်းဝယ်စားစရာမလိုဘူး။နောက်ပြီးဘူးဖယုံငရုတ်တခွားကလည်းအိမ်တိုင်းကညောင်ရိုးတစ်လျှောက်မှဆိုက်ကြတော့ဝယ်စရာမလိုဘူးလေ။ဒီလိုပဲကြက်ဝက်ကလည်းအိမ်တိုင်းလောက်နီးပါးမွေးထားတော့ဘလို့လို့ပြီးပတ်စံလိုတော့မှလည်း။ဟောဟိုးဘက်တခွင့်ရင်ရွာကြီးကနေစနေတနင်္ဂနွေဆိုရင်ဒီရွာမှာလာပြီးအဖြူမဲတီးပြီးရုပ်မြင့်တန်ကြားဆက်ကိုဘက်ထရီတက်အုံနဲ့ဆက်ပြီးလာပြတယ်။လူတယောက်ကို2ကြက်နှုန်းနဲ့တရွာလုံးကြည့်ကြတယ်။ပတ်စံတပြားမှပြေးစရာမလိုဘူး။တက်ကဲတပစ္စည်းပဲပေးလိုက်ကြတယ်ဒီရွာတွေမှာကဘွားဆိုတာလေဆရာလေးတို့မြင်တဲ့အတိုင်းပဲလေရွာရဲ့ဘေးအရှိအနောက်တောင်မြတ်တိုက်တဲ့နေရာမှာခုတ်တက်ကဲပြစ်တာကလေဒီရွာတွေမှာကလေးအားစာပြစ်တဲ့တော့တက်ကဲတပစ်ဘာခက်လို့လဲတီဗီဆရာကလေနောက်နေဆိုတက်ကဲတွေလဲနေတိုက်ပြီးမြို့ကိုသွားရောင်းတပစ်ကို၄-၅ချက်ရတော့တူလဲအဆင်ပြေရွာကလူတွေလဲအဆင်ပြေဆိုတော့ဖေမပဆန်လို့တော့မှာလေဆရာတော်ပြောသမျှကိုကောင်းကြီးနေကျွန်တော်စိတ်ထဲမှာတော့ပကံခစ်ကိုရောက်နေတယ်လို့လို့ကုန်းပေါင်ခစ်ကိုရောက်နေတယ်လို့လို့ခံစားနေရသည်အေးဖုံဖုံနောက်ဆုံးပြောချင်တာကတော့ဆရာလေးတို့တွေဒီရွာရောက်တော့ရောက်ခိုင်မှာဒီရွာကလူတွေအတိညာပွင့်လင်းလာဒီရွာတိုးတက်လာတန်နိုင်တမျစ조사ဆောင်ရွက်ပေးစီလိုတာပါပဲဒီရွာဒီမှာပွဲရတဲ့လူမပြောနဲ့ဆယ်တန်းအောင်တဲ့တူမပြောနဲ့ခုနတန်းအောင်တဲ့တူဆိုလို့ဆရာတို့တို့ကြောင်းမှာကြောင်းလုံးတားလုံးနေတယ်မောင်ပုတယောက်ပဲရှိတာကလားအဲ့ဒါတော့မှဒီကောင်လေးတန်းအောင်တော့လက်ပံတရားဆိုတဲ့ရွာကြီးမှာလဲတန်းကြောင်းဆက်တက်ဖို့ဒီကောင်ကညင်းနေဗျာမတွားဘူးဗျာအဲ့ဒီမှာတင်သူ့ဤစာနေနောက်တိုက်တွားတာနဲ့ဒီကောင်လည်းရှက်ရှက်နဲ့ရွာကထွက်ပြေးတော့တာ
နောက်မှာမထူးတော့ပါဘူးဆိုပြီးကြောက်ဆက်တက်လို့ခုနှစ်တန်းအောင်သွားတာကျွန်တော်တို့နှစ်ယောက်မှာအော်မြည်မိအောင်ထိန်းထားလိုက်ရသည်ဒါနဲ့မောင်ပုရောကြောက်မှာလှုပ်လှုပ်ခဲ့လားတင်မဗျာသူကမနဲ့မိုးမလေးခင်ထားပြီးကြောက်မှာအမှိုက်လဲတန့်ရှင်းရေးလို့တောက်ရည်ဖြည့်ပြီးရတယ်တခါတည်းတောင်းရသွားတော့တာပဲညနေမှပြန်လာတယ်ဗျာအလောက်ကရေးကြီးနေလို့ပါတဲ့ခူလာကုန်ရင်ကူပြီးတော့သူစာတင်ပေးပါမယ်လို့ပြောပါတယ်ဗျာအေးဒီကောင်ကအလွန်ဖင်ပေါ့တဲ့ကောင်ပါစာအတင်ပြလဲကောင်တလာမမင်းနဲ့အရင်ကဆရာဆိုချီးမွန်းလို့ကိုမဆုံးတော့ဘူးဆိုပဲကျွန်တော်တို့စကားကောင်းနေစီမင်းဆရာတော်ဤကြောင်းဝိုင်းကြီးသည်ပေါင်းမြက်အမှိုက်မရှိတော့ပဲတန့်ရှင်းသွားသလိုလက်ဖက်ပကံသည်လဲပြောင်းရှင်းသွားလေတော့သည်လေးတန်းကြောင်းသားမောင်ကျော်နဲ့ကိုရင်ကြီးတို့ကောင်းဆောင်ကအရွယ်ကြီးသောចောင်းသား၄-၅ယောက်ကရေအိုးများယူကချောင်းဘက်သို့သွားလေတော့သည်ဆရာလေးတို့ကိုယ်စားကြတလားထင်းကျော်ဦးကရင်နွေးချမ်းငှဲ့တောင်းရင်မှာတင့်မတပြည့်တော့စားပါလေဖျားစားချင်းရင်ចောင်းပေါ်မှာကိုယ်အင်ရှိတယ်တွားစားချင်းနေပါစီဖျားတပြည့်တော့တစ်ခါတလေမှစားတာပါဖျားစားတာစားချင်စမ်းမှာဖုံဖုံစီကိုမနေ့ကမှကွန်းတီးကွန်းရွက်တွေနဲ့ထုံးနေလာလူထားတာအများကြီးပဲဟောဘောကလည်းကွန်းဆိုအလွန်ကြိုက်တာကလားအငယ်တော့ကမန္တလေးမှာစာတင်တာဘွားကလေးကကွန်းဆွဲလာတာဖုံဖုံနေတဲ့ចောင်းပင်နာကွန်းရရောင်းတဲ့ကလားကြီးကဖုံဖုံကိုထုံးဆက်နေတင်ပေးလိုက်တာအခုအဲ့ဒီနီးအတိုင်းထုံးကိုဆက်ထားတာထုံးလည်းမပေါက်ဘူးကွန်းအရတာလေးလေးတယ်တိတ်ကောင်းတယ်နီးနီးဖုံဖုံခိုင်းလိုက်မယ်ဟိုနာကွန်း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 နဲ့ပတူတော့ကွပထမတန်းចောင်းသားမောင်ဆိုးပင်ဖြစ်သည်တပြည့်တော့မောင်ဆိုးပါဗျာတွားကျောင်းပေါ်တက်ပြီးကွန်းတရာရာချီစမ်းမောင်ဆိုးကျောင်းပေါ်ပြေးတက်သွားသည်ဒီဘာတွေမှာကွန်းတီးနဲ့ထုံးဝရှားတယ်ကွန်းရက်ကတော့ပေါ်ပါတယ်ဒါမဲ့ကွန်းရက်အရင်ကြီးတွေဆိုတော့ထမင်းစားတဲ့ပကံကြီးတွေလောက်ဝါရရလဲဖန်တော့တော့နဲ့ရာလိုက်ရင်လဲကျိုးကျစ်ကုန်တာနဲ့မကောင်းပါဘူးအခုလာလူထားတဲ့တခါကြီးကမောင်ဖို့တစ်တက်ဆရာလေးတော့မတွေ့ဘူးတေးဦးနဲ့တူတယ်မောင်ဖို့တစ်ကဒီဘာတွေမကောင်းပတ်ဝန်းကျင်ရွာတွေမှာတော့အလုံးဩဇာညောင်းလာကလားမျိုးလေခဏခဏတက်တော့လူကြီးကလည်းလဲပါဗျာတူရှိနေလို့ကျုပ်တို့ရလည်းတိုးတက်လာတယ်ပြောရမှာပဲရက်ရည်ရရေးဆိုတူငွေဘလောက်ကုန်ကုန်လုတ်တဲ့လူကြီးအရန်ခင်ဖို့ကောင်းတာနောက်ဆိုဆရာလေးတို့နဲ့တွဲမိမှာပါတင်မဗျာဒါနဲ့ဖုံဖုံတပြည့်တော်လိုအကူကြီးတစ်ခုတောင်းရအောင်မယ်တပြည့်တော်တို့ကြောင့်အခြေခံပညာမူလတန်းကြောင့်တက်ကဲမြောင်ကြီးရွာဆိုတဲ့ဆိုင်းပုတ်ကြီးစေးတွေကွာပြီးပြက်နေလို့အဲ့ဒါဖုံဖုံများအစ်စ်ပြန်ရေးပေးနိုင်မလားလို့ပါဩဒါလေးများဖုံဖုံလေးမန္တလေးစာတင်တာပွားတယ်ရဇက်တော်ကြီးဆဲပွဲကိုဆွဲလာခဲ့တာပဲရတယ်ကြောင်းတားတွေကိုလာပို့ခိုင်းလိုက်ဖုံဖုံပြန်ရေးပေးလိုက်မယ်ဒီမှာတင်းမော်စီရောစုတ်ရောအဆုံးရှိတယ်ယူတာလာခဲ့ဟဲ့ကြောင်းဘောကောင်ကွန်းရတာခုထိမပြီးသေးဘူးလားဟဲ့ဆရာတော်ဤစကားအဆုံးကြောင်းဘောမှာတချွတ်ချွတ်အတန်များငြိမ်သွားပြီနော်မောင်ဆိုးကတင်းမအခုမှ30ပဲရသေးတယ်ဖျားဟူသောမောင်ဆိုးစကားဆုံးဟေးဟူသောအာမေဒိတ်တန်ကြီးကကျွန်တော်တို့ထံမှတပြိုင်တည်းထွက်သွားသည်ဆရာတော်ကဥကြောင်ကြောင်ဖြစ်သွားပြီဘာလဲဟာ30ပဲရတည်တာကျွန်တော်နဲ့ထင်ကြော်ဦးကျောင်းပေါ်သို့အပြေးတက်ကြည့်လိုက်ကြသည်ဆရာကောင်းတပြိပန်းကောင်းပန်းဆိုသောစကားနှင့်အညီပထမတန်းကျောင်းသားမောင်ဆိုးကတစ်မှနေ၍တရာအထိကိန်းများကိုရည်တွက်တက်သွားလေပြီတကားဤရဲ့ဤဒေတာတွင်ရှားပါလာသောကိုနုဝါကလေးများမှာဖျားခန့်ရှိကြံပြင်ပေါ်တွင်ဆယ်ခုရန်ဆယ်ခုရန်ဖြင့်တင့်တယ်စွာစနစ်တကျနေရယူထားပြီးဖြစ်နေသလိုဆရာတော်ဤငယ်စဉ်စာတင်သားဘဝကတကူးတကတင်ယူထားရသောဤဖြင့်ဖော်ဆက်ထားသည့်ထုံများမှာလည်းကိုရံများပေါ်တွင်တုတ်ပြီးနေသည်မှာလည်းအစိမ့်နှင့်အဖြူဟူသောကြောင်းဝတ်စုံအတိုင်းတွေ့မသိန်းတူညီနေသည်ထုံအုပ်ထဲတွင်တော့တတက်ပြောင်းအောင်ထုံကုန်သွားပြီမောင်ဆိုးကဂုံယူဝင့်ကြွားစားပြီဖုံဖုံကလည်းလောလိုက်တာဆရာရဲ့ကျွန်တော်မှကွန်းတီးစိတ်နဲ့ဆေးရွက်ကြီးထဲနေတာအခုမှ30ပဲပြီးသေးတယ်ဆရာမယုံရင်ရည်ကြည့်30 20 30အော်အေးကျွန်တော်တို့နှစ်ဦးမှဘာလို့ရဘာကန်ရဘာပြောရမှမသိဖြစ်နေစဉ်ဆရာတော်လည်းကြောင်းပေါ်တက်လာပြီမောင်ဆိုး၏လက်ရာကိုမြင်သွားသည်ဖြင့်ဟာမောင်ဆိုးခွေးမတားမင်းတဲအားပါလားကွန်းတရာနဲ့ကွန်းရတရာတော့ခွဲတက်သေးတယ်ကောင်းပါလားကွန်းရတရာရေစင်းရင်ရတေးပေးမယ်ငါထုံးနေတော့ကုန်ပါပေါ့လားဆရာတော်ပြုံးရှင်စွာရီမောနေသည်ကိုမြင်ရမှာ
ကျွန်တော်တို့ကျောင်းဆရာနှစ်ဦးလုံကြီးကြသွားသည်ဆရာတော်ကကွန်းတရားကိုကောက်ဝါလိုက်ပြီးကျွန်တော်တို့နှစ်ယောက်အားတယောက်တရားစီပေး၍စားခိုင်းသည်ကွန်းတစ်ခါမှမစားခဲ့ဘူးတော့ကျွန်တော်သည်ဆရာတော်အကြိုက်လိုက်ကကြိတ်မိဝိုင်းရင်အာကောင်နဲ့ရှာဆက်လာတော့လေစူးစား၍ပြုံးလိုက်ရင်တင်ပါဗျာဖုံဖုံရဲ့ထုံးစံကြီးကတိတ်ကောင်းတာပဲထုံးလည်းမပေါဘူးလေးလေးလေးတယ်ဗျာဟုလျှောက်တင်လိုက်ရသည်ဆရာတော်ကလည်းတပြုံးပြုံးဖြင့်ကောင်းငင်ရင်သူ့ကွန်းရက်များကိုရေဆွေးရေးပြန်လုံနေသဖြင့်ကျွန်တော်တို့လည်းကူပြီးလုပ်ကင်ပေးရင်ចောင်းသားများส่งတော့အခါဆရာတော်အားဝှေ့ဖြစ်ကြတော့၍အောင်မြင်စွာဆုတ်ခါလာခဲ့ပြီတော့သည်ညစာစားပြီးနောက်ရွာတစ်လေအတိုင်းတစ်ဖက်ရေကြံဝိုင်းတာမထိုင်နိုင်တော့ပဲကို့အိမ်ကိုပြန်၍အိမ်ရထဲလင်းနေလိုက်ကြသည်ညာ၈နိုင်ခန့်အကြာတွင်တရွာလုံးငြိမ်သက်သွားသည်ကျွန်တော်တို့နှုတ်မှလည်းမေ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 ဖြင့်အိပ်ပျော်မိခဲ့သောဖြစ်နေစဉ်ရွာဘုံတော်ကြီးကျောင်းစီမှနေပြီအတန်ချက်ဆက်မှမိုက်ခရိုဖုန်းကိုအတန်ဆန်းသည်ဟယ်လိုဟယ်လိုဆိုသည်အတန်ကျဲကြီးထွက်လာသည်ဖြင့်ကျွန်တော်တို့နှစ်ဦးလည်းလန့်နိုးသွားသည်ကျွန်တော်တို့ဘေးနားတွင်အိတ်နေသောလေးတန်းကျောင်းသားမောင်ကျော်အားနှိုးမိလိုက်သည်ဟဲ့မောင်ကျော်ဖုန်းကြီးကျောင်းမှာဘယ်အလူခံရောက်နေလို့အတန်ချက်ဆက်ဖွင့်နေတာလဲမောင်ကျော်ကလူလဲထိုင်အလိုခံမဟုတ်ပါဘူးဒီကဘုံဝင်နဲ့ဝယ်ထားတဲ့အတန်ချက်ဆက်ပါဖုံးကြီးကြောင့်မှတိမ့်ထားလားဖုံဖုံဘာများမိတ်အောင်မလို့လဲမတည်ဘူးဟာဒီချင်းကြီးမှမိတ်ရသလားကွာရွာမကလည်းဒီချင်းမှလူဆုံတာကိုဆရာရဲ့တရွာလုံးနိုးသားပုံများသည်ဟိုနေရာဒီနေရာမှခြောက်ဟန်တန်များစကားတန်များကြွက်စီကြွက်စီပေါ်လာပြီးပြန်ငြိမ်သွားစဉ်အတန်ဩဇာနည်ပြည့်စုံ၍အောင်မြင်ခန့်ညာသောဆရာတော်ဤအတန်ကြီးအတန်ချက်ဆက်မှထွက်ပေါ်လာသည်ရွာတူရွာတာတကာတကာမှအပေါင်နားထောင်မနှက်ပြန်မနှက်ကြရင်ကြောင်းတက်နေတဲ့နင်းတို့တားသမီးတဲ့အကုန်လုံးကြောင်းကိုလွတ်ပြီးစားတင်ခိုင်းရမယ်လေထဲရထဲကိုအလုံးလို့ရအောင်ခေါ်တွားစရာမလိုဘူးငါကိုယ်တိုင်ကြောင်းခေါ်ချင်းစရင်စာအောင်နဲ့တယောက်ချင်းနာမည်ခေါ်မယ်ကလေးတွေကိုယ်တိုင်ကြောင်းမတက်ချင်လို့ပဲဖြစ်ဖြစ်နင်းတို့ကပဲမလွတ်ချင်လို့ပဲဖြစ်ဖြစ်မနှက်ပြန်ကြောင်းကိုရောက်မလာဘူးဆိုရင်ငါနဲ့တွေ့ပဲဒါပဲဖုံဖုံဤအတန်အဆုံးစက်ပိတ်လိုက်တန်ကလစ်ဆိုသည့်အတန်ကြားပြီးနောက်တရွာလုံးတူတူကြိတ်ကြိတ်စကားပြောတန်များထွက်ပေါ်လာကြသည်ကျွန်တော်တို့ကြောင်းဆင်အားနှစ်ဦးမှာတော့ဝမ်းတာလိုက်ရမှာလားဝမ်းနေလိုက်ရမှာလားဘာလုပ်ရမှန်းမသိပဲကြောင်းစီစီဖြစ်နေပြီးနောက်အမောင်ထဲတွင်တယောက်မျက်နှာတယောက်ကြည့်ကကြိတ်ရဲလိုက်မိကြတော့သည်မင်္ဂလာနဲ့နဲ့ခင်းတွင်နော်ကျွန်တော်တို့ကြောင်းတွင်ကျက်ပြံမကြအောင်ចောင်းသားများဖြင့်စီကားနေသည်ကိုတွေးလိုက်ရသည်ထင်ကျော်ဦးကမောင်ကျော်ကိုမေးလိုက်သည်ဟဲ့မောင်ကျော်မင်းတို့ရွာကလည်းဆရာတော်ကိုတော်တော်ကြောက်ကြပါလားကွာမကြောက်လို့ရမလားဆရာရဲ့ဖုန်းကြီးကတူအမြင်မတော်တာတွေ့ရင်ခိုင်းတာမလို့ရင်တူចောင်းကိုခေါ်ပြီးတဝဲချင်းနဲ့စောမှာဆရာရဲ့ဟေးဆရာတော်ကတွေ့တယ်လားထို့စဉ်ចောင်းပေါ်တို့အသက်50ကျော်ခန့်လူကြီးတူတန်လာသည်ထို့သူသည်ဖြင့်ကွက်ပစူဖြင့်တိုက်ပုံဖြင့်ခေါင်းတွင်ရှောင်းကိုတည်တက်စွာပေါင်းထားပြီးကိုကြိုးတက်ရိပ်မဲနေတော့သွားကြီးများပေါ်အောင်ပြုံးရင်ဟဲ့ဟဲ့ဆရာလေးတွေနေကောင်းကြရဲ့လားကျွန်တော်တို့ကလည်းပြန်ပြုံးပြလိုက်ရင်မောင်ကျော်အားကဲ့ရွေမေးလိုက်ရဆရာတော်ပြောတော့မောင်ဖိုးသေးဆိုသည့်လူကြီးမှန်တည်လိုက်ရသဖြင့်စပွဲသူဖိတ်ခေါ်လိုက်ရင်နေကောင်းပါလေခင်ဗျာနေကောင်းပါလေလာပါဒီမှာထိုင်ပါဦးဖိုးလေးဖိုးသေးရေကျွန်တော်တို့ကလည်းဆရာတော်ပြောတဲ့ကတွေ့ချင်နေတာဖိုးကြီးကကွန်းတရားထုတ်ဝါလိုက်ရင်ဆရာတော်ကလည်းဆရာလေးတို့နှစ်ယောက်အကြောင်းကိုပြောပြပါလေဗျာဆရာလေးတို့အခက်ခဲရှိရင်လည်းဖိုးလေးကိုပြောပါဖိုးလေးလည်းတက်နိုင်သလားကုညီရမှာပေါ့ကိုရာဆရာလေးပဲအခုကြောင်းမှာကြောင်းတာဆုံမဆုံဆရာတော်ကကြည့်ခိုင်းနိုင်လို့လာတာဗျာဆုံရဲ့လားရတယ်ဖိုးလေးအားလုံးဆုံမယ်ဆုံရမှာပေါ့ဆုံးလို့ကတော့ဆရာတော်ရဲ့တဝဲချင်းအောင်မှာပြပြမှောက်သွားမှာပေါ့ဗျာဒီမှာလူတွေကလည်းဆရာတော်ကိုတော်တော်ကြောက်ကြတာပဲကြောက်တာတော့ဘယ်ဟုတ်မလဲဆရာလေးရေဒီမှာမှာဖုံဖုံကအတက်အကြီးဆုံးဆိုတော့တရွာလုံးကယောက်ျားမှန်တများကဖုံဖုံကြောင့်မှာကိုရင်တို့ဥပဇင်းတို့ဥဖူကြတော့ဆရာရင်တခိုင်ရင်လူကတစ်မျိုးကူမီပါလူကတစ်ဖုံအာကိုအာထပြုတ်ကြជីညိုလေးစားကြတာပါဗျာဒါနဲ့ဆရာလေးတို့နေရထိုင်ရစားရတော့လားအဆင်ပြေကြရလားပြေပါလေဖိုးလေးရဒါမဲ့တနေ့တိုင်ထမင်းစားရတာကြီးကတော့မစားချင်တော့ဘူးအားနာတယ်ဘာအားနာစရာရှိလို့လဲဆရာလေးရွာမှာအင်ချီ40ရှိတယ်ဗျာ
တနေ့တအိမ်ကကျွေးတာပဲဗျာတလားကျော်မှတစ်ခါလောက်ကျွေးရတော့တူတို့လည်းမပြေမမ်းပါဘူးအခုလိုလိုက်စားမှတူတို့တွေနဲ့ဆရာလေးတို့နဲ့ပိုးရင်းနေတာပေါ့ဒါတော့ဒါပေါ့ဖိုးလေးရကျွန်တော်တို့ကလည်းလွတ်လွတ်လပ်လပ်ကိုယ့်အိမ်မှာကိုယ်ချက်စားချင်းသေးတာပဲဗျာကဲဒါဆိုလဲဖိုးလေးစီစဉ်ပေးပါမယ်ဒါမဲ့ဆရာလေးတို့တွေအိမ်40ပြည့်အောင်တော့စားမှဖြစ်မယ်တော်ကြမစားဖြစ်လို့ကြံနေခဲ့တဲ့အိမ်တွေကတူတို့မခေလို့လာမစားဘူးလို့ထင်နေကြလိမ့်မယ်ဆရာလေးတို့ဆောင်းမိုးဝဲရောနီးပြီလားတငယ်တန်းကနေ3နှစ်ထီကနောက်လာကုန်ရင်ဆောင်းမိုးဝဲဖြေးမယ်လေးနှစ်ကတော့မလာတော့ပြောင်းမှဖြေးရမှာအဲဒီရွာမှာဖြေးရမှာမဟုတ်ဘူးလေးနှစ်ကျောင်းရှိတဲ့လက်ပံတကားဆိုတဲ့ရွာကြီးမှာသွားဖြေးရမှာဒီလာကုန်ဘွားလည်းတပတ်လောက်ပဲလိုတော့တာပဲနောက်ပြီးတော့နောက်ဆိုရင်ဆောင်းမိုးဝဲတွေစစ်မှာနဲ့လေးနှစ်အတွက်ကအလုပ်ကရှုပ်ရအောင်မှာဆိုတော့ထူပါဦးဆရာလေးရေဒီလိုပဲအိမ်တွေကိုလှည့်စားကြအောင်ပေါ့အဲ့လိုမှမစားချင်ဘူးဆိုရင်လေဆရာလေးတို့အိမ်ကိုပို့ခိုင်းပေးမယ်ချက်တော့မစားကြနိုင်အောင်ပေါ့နားစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နားစင်ပြီးကြပါအောင်နော်